You shall spend your day in prosperity. သင်ရဲ့နေ့ရက်ကာလကိုစီးစိမ်ချမ်းသာထဲမှာကုန်လွန်မယ်။စာလံ34အငယ်30ချင်းသေးတော်သည်စင်ရဲ့ငတ်မွချင်းကိုခံရတော်လေ။ထာဝရဘုရားကိုရှာတော်သူတို့၌ကောင်းသောအရာတစ်စုံတစ်ခုမျှမလိုရ။သင်လူတွေကြည့်တဲ့အခါမှာဟာမင်းသင်သင်လူတွေကိုရှာခိုင်းတယ်မင်းကတကူလုံးကြည့်ကွာတကြည့်ခိုင်းလိုက်မယ်ဘမလည်းဆင်းရဲခြင်းစာလံ38:25-26ဖြောင်းမတော်သူသည်စွန့်ပစ်ခြင်းကိုခံရသည့်အကြောင်းသူ၏သားမြေတို့သည်တောင်း၍စားရသည့်အကြောင်းကိုငါသည်အသက်ပြိုသည့်ကာလမှစ၍အိုသည့်တိုင်အောင်မမြင်စဘူးငါမမြင်ဘူးဘာမမြင်ဘူးလားလဲဖြောင်းမတော်သူကစွန့်ပစ်ခြင်းကိုခံရသည့်အကြောင်းအာငါမတွေ့ဘူးအဲ့လိုမျိုးသူ၏သားမြေတို့သည်တောင်းစားရသည့်အကြောင်းငါငငယ်တည်းရနေအသက်ကြီးတတ်ဒီမတွေ့ဘူးအာမင်အဲ့ဒါငါမချဘူးဘူးA righteous man and woman of God. Phyaw mat daw tu mya. Tin yi yong chi chin ko phyaw mat chin kae do mat de. Tin yi yong chi chin ko phyaw mat chin kae do mat de. Abraham yi yong chi chin ko phyaw mat chin kae do mat de. Phyaw mat daw tu di yong chi chin a phye tat shin lay me. The just shall live by faith. Phyaw mat daw tu yong chi chin a phye tat shin lay me. Phyaw mat daw tu di mwae chauk bi tat shin lay me ma ba u. Phyaw mat daw tu di sait tat cha bi tat shin lay me ma ba u. Phyaw mat daw tu di yong chi chin a phye tat shin lay me. Tu di.အစင်တနာသောစိတ်ရှိသည်နှင့်သူတပါအချင်းကတက်သည့်ဖြစ်၍သူ၏သားမြေတို့သည်ကောင်းချီးမင်္ဂလာကိုခံရကြ၏သူတပါကိုပေးကမ်းတယ်သူတပါကိုပေးကမ်းတယ်ဒါကြောင့်သူ၏သားသမီးတွေသည်သူ၏ဆွေမျိုးတို့သည်ကောင်းချီးမင်္ဂလာကိုခံရကြတယ်အာဗြဟံကလူ318ယောက်ကိုအိမ်မှာခေါ်ထားတယ်လူ318ယောက်ကိုကြောင်းထားပေးတယ်လူ318ယောက်ကိုပညာသင်ပေးတယ်လူ318ယောက်ကိုအဝကျွေးတယ်မာဆယ်ရီရလည်းအကြီးကြီးပဲ318ယောက်ကိုတရက်မှာဗာပြောလဲဆိုတော့အာလုံထငါတို့နိုင်ငံ၄နိုင်ငံနဲ့နိုင်ငံ၄နိုင်ငံနဲ့ငါတို့စစ်သွားတိုက်မယ်အဲ့ဒီနိုင်ငံ၄နိုင်ငံကိုငါတို့စစ်တိုက်မယ်မင်းတို့318ယောက်နဲ့စစ်တိုက်မယ်အဲ့ဒီစစ်ပွဲကအရှိမနိုင်ငံ၅နိုင်ငံနဲ့စစ်ဖြစ်တယ်နိုင်ငံ၅နိုင်ငံရှုံးသွားတယ်အဲ့ဒီ၅နိုင်ငံရှုံးတဲ့ထဲမှာငါတူလောတာပါသွားတယ်နိုင်ငံ၅နိုင်ငံရဲ့စီးစိမ်ကျွေဝခြင်းတောတုံမင်းကြီးရဲ့စီးစိမ်ကျွေဝခြင်းဟာနိုင်ငံ၄နိုင်ငံလက်ထဲပါသွားတယ်အဲ့တော့အဲ့ဒီ၄နိုင်ငံနဲ့တိုက်မယ်ငါလူတို့ထကြ318ယောက်ထအခုကငါတို့စစ်တိုက်ပဲအဲ့ဒါနဲ့အာဗြဟံနဲ့318ယောက်စစ်သွားတိုက်တယ်နိုင်ငံ၄နိုင်ငံကိုစစ်တိုက်တယ်ပြန်လာတယ်နိုင်ငံ၅နိုင်ငံရဲ့စီးစိမ်တွေကိုယူပြီးပြန်လာတယ်ဘယ်ဟုတ်ပြန်လာလဲမေလခိဇေတ္တရှိကိုအရင်သွားပြီးတော့နိုင်ငံ၅နိုင်ငံရဲ့ဆယ်ဖို့တဖို့ကိုမေလခိဇေတ္တရှိပေးသွားတယ်တော့မယ်နိုင်ငံအစစ်ကျွေးဝါခြင်းကိုဆယ်ဖို့တဖို့ထဲတယ်ကျွေးဝါတဲ့ပုဂ္ဂိုလ်တွေပေါ်လာတော့မယ်လာစာရဲ့ဆေဘုတ်တဖို့မဟုတ်ဘူးသူများရှိမှလုံလုံတဲ့ဆေဘုတ်တဖို့မဟုတ်ဘူးနိုင်ငံ၅နိုင်ငံရဲ့ဆေဘုတ်တဖို့ကိုအသင်းတော်ကိုတည်လာတယ်မေလခိစေတရှိတည်လာတယ်အဲ့ဒီ level တွေဘယ်နှယောက်သွားကြလဲအဲ့ဒီ level တွေဘုရားရှင်ရွှေ့ပေးမယ်သင်ရင်ပေါ်မှာဘုရားရှင်ကသင်ဟာ satanic bango ဝင်ပြန်ပြီးဖောက်တဲ့ပြန်သိမ်းတဲ့လူအနေနဲ့ဘုရားသင်သုံးမယ်Satanic bangs of bale ကျွေးဝါခြင်းနေရာဟိုဝိညာဉ်လောလောကထဲမှာ lock လုပ်ခံတာ။ဒါကြောင့်အသင်းတော်ကသုံးခွင့်မရှိဘူး။ဧဝံဂေလိယသုံးခွင့်မရှိဘူး။ဖျားနိုင်ငံသုံးခွင့်မရှိဘူး။ဖျားသားသမီးတွေစားခွင့်မရှိဘူး။ဖျားသားသမီးတွေကဒီနေ့ချောင်းနေတယ်။ဖျားရှင်ကဒီနေ့ချိန်တော့မယ်။ဒီနေ့ဖျားရှင်က Kingdom Wealth Commander ကျွေးဝါခြင်းနေပရဲ့ commander တွေကိုဖျားရှင်ပေါ်ထွက်စေမယ်။ကျွေးဝါခြင်းနေပရဲ့ commander တွေဒီနေ့ကနေထွက်လာမယ်။တရှင်တော်ဝိညာဉ်တော်ကျွန်တော်ကိုဖွင့်ပြတယ်။အာအဲ့ဒီနေပေကိုတကားဖွင့်မယ်။ပြန်လဲလာတော့မယ်။ပြန်လဲလာတော့မယ်။ဘုရားရှင်ကပြောတယ်။ရွှေနဲ့ဝေကုန်းကပိုင်းသည်ဟုကောင်းကင်ဘုရားရှင်ထာဝရဘုရားမိတ်တော်မူတယ်။တရားဒီနေ confident အပြင်နဲ့စိတ်ချမှုအပြင်နဲ့မတည့်ရဖို့ချိန်ရောက်ပြီ။စိတ်ချမှုအပြင်နဲ့ရှင်သန်ဖို့ချိန်ရောက်ပြီ။